မစ်စ်တွေကိုသူတို့ချစ်ပြီးဆိုရင်လုံးဝကိုပိုးဥတို့ဥရဲတေချာကြည့်တယ်ဒီမစ်စ်ကိုပဲတကယ်ကိုဟိုအစ်မမဒီမစ်စ်ကိုပဲချစ်တယ်ဒီမစ်စ်ကိုပဲဖတ်တယ်ဒီမစ်စ်ကိုပဲနားမယ်ဘယ်သူလာလာသူကတခြားစီနီယာတွေပါတယ်တော့မသိဘူးသူတယောက်ကအင်ထောင်ပြူရမယ်ကံပါလာရင်လည်းပြူရမယ်ကံပြူပြူရတယ်အင်ထောင်မပြူရမယ်ကံမပါလာရင်တော့မပြူရဘူးပေါ့နော်ခါလီမှာစဉ်းစားရင်ငါကလေးပဲယူလိုက်ကောင်းလားအဲ့ဒါပြည့်မြင်ပြောရင်တချို့လူတွေကစဉ်းစားရဆူကြရရှင်ပါပေါ့နော်ပြီးဒီဇက်ကားလေးရနေခဲ့အတွက်နည်းနည်းထူချတဲ့ကားလေးပေါ့အာနိုင်ငံပထမဆုံးဗီဒီယိုကားဆိုက်ရိုက်တဲ့အခါမှာဦးညီနဲ့ပထမဆုံးဆိုက်ရိုက်တယ်ဒါအတိုးဘစ်ပြုစင်မှာတိုးဘစ်ပြုစင်ကကြတော့ပရိသတ်ရှင်နဲ့ဟိုထိပ်ပြီးတော့ပထမဦးဆုံးဗီဒီယိုကိုစပြီးတော့ဦးညီနဲ့ဆိုက်ရိုက်တဲ့ကားလေးပေါ့နော်ဒီကကြတော့ရုပ်ရှင်ကားကြီးကိုတော့ဦးညီနဲ့ရုပ်ရှင်ကားကြီးနေနဲ့ဒုတိယအနေနဲ့ပြန်ဆုံးတဲ့ကားလေးပေါ့အော်ဒီမှာနိုင်ငံကာရက်တာလေးကအရင်ကစမ်းနေမှာထူလဲထူချတယ်လူလဲဆိုလူငယ်ပုံစံလေးနဲ့တွေ့ရမယ်ပြီးကြရင်နောက်ကအသက်ကြီးရဲ့ဟိုဟိုပါပေါ့အမေနေရာနေလဲသွားမယ်ကာရက်တာနှစ်ခုကိုတရုပ်ဆောင်သွားတဲ့ခါမျိုးဟုတ်အမတ်တရားနေကအီချောနေကကာရိုက်ဆုံးကကြောက်လေကာရိုက်နေမှတော့ဟိုဟာပရက်ရှာမရှိဘူးဒါပေမဲ့ဥညီနေရိုက်တဲ့ချိန်မှာဥညီနေပရက်ရှာလေးနဲ့ရှိလို့ဆိုဥညီကတော့တိကျတယ်ပြီးသူကသူလိုချင်တဲ့ item ကိုသူကအရန်ကိုချိုးခိုင်းတယ်ဟာ item ကို item ပို့လောက်ရမယ်စကလုံးတစ်လုံးနှလုံးလေးလွှဲလို့နေရပြီတော့နေခင်ကတိုင်းသူဖြစ်တဲ့ခါမှာတချို့စကလုံးလေးတွေကမပီရရရှိရစကတချို့စကားလေးမပြောတတ်တဲ့စကလုံးလေးတွေရှိတဲ့ခါမှာမှားရတာလေးဆိုတော့စိတ်ရှိလက်ရှိပြန်ရပြီပါတော့လာချင်တာဗောလာချင်မှာပါဆိုဒီနေ့ဆိုလေဒီကလေးလေးပုံနေတင်တာဟာချစ်လိုက်တော့အထုံလေးမလေးပါလေးလေးပေါင်းပေါင်းလေးနီးရဲ့လေးနဲ့အကဲချစ်ဖို့ပေါင်းပါတော့ချောရလို့ပြောလို့ရတယ်။အာချောရပြောရမှာပေါ့။အမီလည်းချောရဖီလည်းချောရလေ။အမျိုးသမီးတယောက်နေနေရပေါ့နော်။သူအိမ်နောက်ပြရမယ့်အချိန်ရောက်နေတော့ဒါလူရောအိမ်နောက်ပြရတာပဲပေါ့နော်။ဒါအတားပြင်ကိုယ့်ရဲ့အဖေမရလဲကိုယ့်ရဲ့ဟိုသားသမီးကိုအိမ်နောက်ပြရမယ်ဆိုရင်လည်းပြရတာပဲပေါ့။အော်ဒီတယောက်ကအိမ်ထောင်ပြရမယ့်ကံပါလာရင်လည်းပြရမယ့်ကံပြို့ပြရတယ်။အိမ်ထောင်မပြရမယ့်ကံမပါလာရင်တော့မပြရဘူး။အော်နတ်ခင်ကိုမိမယ်ဆိုရင်လေမိမယ်ဆိုတာတည်တယ်အဲ့ကျိုးပြောတာနတ်ခင်လေးနဲ့ဆိုရင်ပြရကံပါလိုက်ပြရမယ်ပြရမယ်မပါရင်ပြရအောင်ရှင်းရှင်းလေးပဲကျိုးပိတ်ထားတာပေါ့အဲ့ကျိုးပိတ်ထားကျမကမိမယ်ဆိုတာတည်လို့လေအားကြောင့်လို့ဒါပေမဲ့ကလေးလေးပါလို့ပြည့်ခါကြတော့လူကျင်တာပေါ့လူကျင်တာပဲဆိုတော့ခါလီမှာစဉ်းစားရင်ကကလေးပဲယူလိုက်ကောင်းလားအဲ့ဒါပြည့်မြပြောရင်တချို့လူတွေကစဲကြရဆူကြရရှင်နောက်ပိုင်းခါကျဒီနောက်ပိုင်းခါကျလူတွေကပါလို့ကလေးတွေလိုလူချင်လာကြကလေးကိုချစ်တက်လာတယ်အဖေတွေမရှာချင်ကြတော့ဘူးအဲ့ဒါတော့မသိသေးဘူးကိုလည်းမပြုတ်ဘူးတော့လေအဲ့တော့ပြုတ်ကြည့်ကြည့်လားအခုမရှာဘူးဆိုတော့အခုမရှာချင်မှာပေါ့နော်လို့ပဲအခုလိုမျိုးအစစရာအစင်မပြေနေတဲ့အချိန်နေမှာပေါ့နော်မပြေနေတဲ့အချိန်မှာစူးစမ်းအောင်အားလုံးနေထိုင်ကြရတယ်ပေါ့ပြုတ်အောင်နေနေကြတဲ့အချိန်မှာစူးစမ်းရုံးကန်နေကြတာအရန်ကောင်းတော့ဝန်ခင်တော့ဆိုစောင့်ကြည့်နေသူရှိခုဆိုစောင့်ကြည့်နေသူရှိရယ်နည်းနည်းပပလေးလုံးလို့မရနည်းနည်းပပလေးလုံးတာနဲ့အကုန်ပေါ့နော်ဟိုဘက်ပါအောင်အဓိကတည်းကသူချစ်တဲ့သူချစ်တဲ့ပြိတ္တတွေကိုတောက်လျှောက်ကြည့်တာပေါ့နော်အာဒီပေါ့နော်ဒီ miss တွေကိုသူတို့ချစ်ပြီးဆိုရင်လုံးဝကိုပိုးဥတို့ဥရဲတေချာကြည့်တယ်ဒီ miss ကိုပဲတကယ်ကိုဟိုအစ်စင်မမဒီ miss ကိုပဲချစ်တယ်ဒီ miss ကိုပဲဖတ်တယ်ဒီ miss ကိုပဲနားမယ်ဘယ်သူလာလာသူကတခြား senior တွေပါတယ်တော့မသိဘူးဒါပေမဲ့သူချစ်တဲ့ဟိုတယောက်ကိုသူဟာပေါ့နော်ဘာမှမယူရအချက်မရှိပဲနဲ့အဲ့လိုပေါ့ဟိုချစ်လို့နားနာပေါ့ငါကနှုတ်ခေတော့ဆိုရင်ဒီမြန်မာပြည်မှာပဲလိလာတာပေါ့နော်ခုနောက်ပိုင်းဆိုအထိုင်းနေသွားကြပြီနိုင်ငံခြားအထရိနာတွေကိုကက်ဝတ်တွေရှောက်တာပင်ချတူစားအရင်အားရအရင်အားဆိုအခုဆိုရင်ညီမလေးဆိုရင်ဟမ်ဆိုရင်သူလမ်းလျှောက်တဲ့ဟာဒီမြန်မာပြည်မှာလမ်းလျှောက်တာနဲ့အခုထိုင်းသွားတဲ့ခါမှာထိုင်းသွားပြီးတပတ်ကြုံတော့တော့မှသူရဲ့ခါတွေ့ပုံလမ်းလျှောက်ပုံညနာအနေထားတကယ်ကိုမှန်မန်ယူတက်တဲ့ပုံစံလေးကအရင်ကဟာသွားပြီပေါ့နော်ဟုတ်လက်ရှိကကြာအဲ့လို training မရခဲ့ဘူးပေါ့နော်ဆိုတော့ပထမအောင်ဆိုတာတဲ့တော့ကိုပြီးတော့ training မရခဲ့ဘူးဟုတ်ကျမအငယ်လေးကိုကျမအောင်အနေအားပေးရတော့မယ်လေကျမမလူချင်တော့ဘူးဆိုတော့ stress တွေမခံနိုင်တော့ကျမဒီနေရာပဲလို့ကျင်တော့ဒီဆက် program နာမည်မကြည့်ချင်တော့ဟုတ်ဒီကားလေးရဆိုရင်လည်းခင်ဗျတို့30ရက်နေ8လမှာယူတင်မှာဖြစ်ပါတယ်အော်ဒီကားလေးမှာဆိုရင်ဒီ character လေးကလည်းထူးခြားတဲ့ character လေးမလို့အားပေးကြအောင်လို့ဆိုပါရှင့်